ရှန်ကြီးတွေကိုရှုံးနိမ့်ပြီး MNL Cup Champion ဆုနဲ့လွဲချော်ခဲ့ရတဲ့ရန်ကုန်သားတွေရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။2024 MNL Cup ပြိုင်ပွဲရဲ့ဘောလူပွဲစဉ်ဖြစ်ဇွန်လ19ရက်နေ့ကရှန်ယူနိုက်တက်တင်းနဲ့ရန်ကုန်ယူနိုက်တက်တင်းတို့ရှင်ပိုင်ကစားတဲ့ပွဲစဉ်မှာတော့ရန်ကုန်ယူနိုက်တက်တင်းကရှန်ယူနိုက်တက်တင်းရဲ့ Champion လမ်းကြောင်းကိုတားဆီးနိုင်ခြင်းမရှိခဲ့တာကြောင့်တကောကုန်းရှိဆိုတဲ့ရာလနဲ့အရင်နှိမ့်ခဲ့ရပြီးချန်ပီယံစုဘလားနဲ့လွဲချော်ခဲ့ရပါတယ်ရန်ကုန်ယူနိုက်တက်တင်ဟာအခုချိန်မှာကျင်းပပြီးစီးသွားပြီဖြစ်တဲ့2024 MNL Cup ပြိုင်ပွဲရဲ့ချန်ပီယံစုဘလားကိုရရှိနိုင်ဖို့အတွက်ရည်ရွယ်ပြင်ဆင်ထားတဲ့အသင်းကောင်းတက်တင်ဖြစ်တာကြောင့်ဘောလူပွဲစဉ်မှာတော့အသေးအဓိကကစားသမားတွေဖြစ်တဲ့ပြည်ပကစားသမားတွေရောပြည်ရင်းကစားသမားတွေအစုံလင်ကိုပါထည့်သွင်းအသုံးပြုခဲ့ပါတယ်ရှန်ယူနိုက်တက်တင်ကတော့ပြီးခဲ့တဲ့ရက်ပိုင်းကမှခေါ်ယူထားတဲ့ဝိုင်းတိုက်စစ်မှုကြော့ကိုကိုဒီနေ့ပွဲစဉ်မှာထည့်သွင်းအသုံးပြုခဲ့ပြီးအသင်းရဲ့အကောင်းဆုံးလူစင်းနဲ့ပွဲထွက်ပြီးရှင်ပြိုင်ကစားခဲ့ပါတယ်။မြန်မာလီရဲ့အကောင်းဆုံးအသင်းနှစ်သင်းလို့သတ်မှတ်သွားရမယ်။ရှန်ယူနိုက်တက်သင်းနဲ့ရန်ကုန်ယူနိုက်တက်သင်းတို့ရှင်ပြိုင်ကစားခဲ့တဲ့2024 MNL Cup ဘောလူပွဲစဉ်ဟာပွဲစားတွေကပြန်ဆန်မှုတွေပြင်းထန်ခဲ့သလိုနှစ်သင်းစလုံးကလည်းအပြန်အလှန်ထိုးပေါက်တိုက်စစ်ဆင်ဂိုးပေါက်ချင်းချောက်မှုတွေကိုပြုလုပ်နိုင်ခဲ့ကြပါတယ်။ဒါပေမဲ့ပွဲကစားချိန်ကြာမြင့်လာတာနဲ့မြဝိုင်းတိုက်စစ်မှုကြော့ကိုဦးဆောင်တဲ့ရှန်ယူနိုက်တက်သင်းဟာရန်ကုန်ယူနိုက်တက်သင်းကိုအကောင်းဆုံးဖိအားပေးကစားနိုင်ခဲ့ပြီးပွဲကစားချိန်38မိနစ်မှာရဲရင်အောင်ကရှန်ယူနိုက်တက်သင်းတို့ဦးဆောင်ဂိုးကိုသွင်းယူပေးနိုင်ခဲ့တာကြောင့်ပထမပိုင်းပြီးဆုံးချိန်မှာတော့ရှန်ယူနိုက်တက်သင်းကရန်ကုန်ယူနိုက်တက်သင်းကိုတကောကိုမရှိဆိုတဲ့ရာလနဲ့ဦးဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့ရန်ကုန်ယူနိုက်တက်သင်းဟာလိုအပ်နေတဲ့ခြေပါကိုပြန်လည်ရရှိနိုင်ဖို့အတွက်ကစားသမားပြောင်းလဲတဲ့ပြုလုပ်ခဲ့သလိုတိုက်စစ်ဖွင့်ပြီးကစားခဲ့တာကြောင့်ရှန်ယူနိုက်တက်သင်းကခက်စစ်အနေထားနဲ့သာရှင်ပြိုင်ကစားခဲ့ရပါတယ်။ဒုတိယပိုင်းရဲ့လက်ချက်မိနစ်တော်တော်များများမှာတော့ရန်ကုန်ယူနိုက်တက်အသင်းကရှန်ယူနိုက်တက်အသင်းကိုတသင်းလုံးနီးပါးဖိအားပေးတိုက်စစ်ဆင်ကစားနိုင်ခဲ့ပေမယ့်ရှန်ယူနိုက်တက်အသင်းရဲ့ခန်းစစ်ကစားပုံကိုကြော်ဖြတ်နိုင်ခြင်းမရှိခဲ့တာကြောင့်ခြေပါကိုရရှိမဲ့အခွင့်အရေးတွေဆုံးရှုံးခဲ့ရပါတယ်။ပွဲပြီးဖို့အချိန်နီးကပ်လာလေလေရန်ကုန်ယူနိုက်တက်အသင်းဟာဖိအားအောက်ကိုတဖြည်းဖြည်းနဲ့ရောက်ရှိလာလာလေဖြစ်တာကြောင့်ကစားကွက်ပြက်ခဲ့ရပြီးရှန်ယူနိုက်တက်အသင်းရဲ့လွှမ်းမိုးမှုအောက်ကိုရောက်ရှိခဲ့ရပါတယ်။ဒါကြောင့်ပွဲပြီးဆုံးချိန်မှာတော့ရှန်ယူနိုက်တက်အသင်းကပရမပိုင်းမှာရရှိထားတဲ့ရဲရဲအောင်ရဲ့အဖို့တပ်အသွင်းကိုနဲ့ရန်ကုန်ယူနိုက်တက်အသင်းကိုတကောကိုမရှိဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ပြီး2024 American Champions League ဖလားကိုရရှိနိုင်ခဲ့တာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ရှမ်းကြီးတွေကိုရှုံးနိမ့်ခဲ့ရပြီး2024 American Champions League ဖလားနဲ့လွဲချော်ခဲ့ရတဲ့ရန်ကုန်သားတွေရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။